ဲ့လဲမလားမေတို့ပြောတဲ့အောင်မြင်မှုနဲ့လဲမလားမေတို့ပြောတဲ့ရုပ်ရှင်တွေနဲ့လဲမလားမေတို့ပြောတဲ့ရေကုန်ခြင်းနဲ့လဲမလားငါတို့လုံးလုံးတော့ရှိတယ်ငါတို့လုံးလုံးတော့ရှိတယ်ငါတို့လုံးလုံးတော့ရှိတယ်ဘယ်သူတွေကိုရောက်ရမလဲဒီလူတွေကိုမြောက်ပါဘူးဘယ်သူတွေကိုရောက်ရမလဲပြောကိုကြည့်ရတာကိုလုံးပါမေတို့ပြောတဲ့တော်တော်တွေနဲ့လဲမလားမေတို့ပြောတဲ့ပြန်စားတာနဲ့လဲမလားမေတို့ပြောတဲ့နိုင်ငံရေးနဲ့လဲမလားမေတို့ကိုယ်ငယ်ဘာသာပြတဲ့လဲမလားငါ့ကြာလုံးလုံးတော့ရှိရဲ့ငါကြာလုံးလုံးတော့ရှိရဲ့ငါကြာလုံးလုံးတော့ရှိရဲ့ဘယ်သူတွေကိုရောက်ရလဲဒီလူတွေကိုမြုံပါဘူးဘယ်သူတွေကိုရောက်ရမဲပြောကိုကြည့်ရတာကိုလုံးပါငါကြာလုံးလုံးတော့ရှိရဲ့ငါကြာလုံးလုံးတော့ရှိရဲ့ငါကြာလုံးလုံးတော့ရှိရဲ့ကြာလုံးလုံးတော့ရှိရဲ့Yeah.